Ladies and gentlemen, guys and girls, my name is Juan Fagulo and I'm from Santiago.org. ဒီသင်္ကန်းမှာမိတ်ဆွေတို့ကျွန်တော် constant variable နဲ့မိတ်ဆက်ပေးသွားမယ် constant variable ဆိုတာကျွန်တော်တို့ကvariable တော့ variable ဒါပေမဲ့တို့တွေက constant value တွေဖြစ်တယ် constant value တွေကအပြောင်းအလဲလုပ်လို့မရဘူးအားလုံးမိတ်ဆွေတို့တခြားတွေ့ရလိမ့်မယ် constant variable တိဆောက်တဲ့အခါ constant variable တွေကိုတိဆောက်တဲ့အခါကျရင် time variable တွေကိုtime variable တွေကိုတိဆောက်တယ်လို့တိဆောက်ခွင့်မရှိဘူးတိဆောက်ရှင်လဲဆိုရင် define function သုံးပြီးတော့ကျွန်တော်တို့တိဆောက်အောင်မယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်နံပါတ်1အချက်ကအာရမလာပြီးတော့အဲ define function သုံးပြီးဘယ်လိုတိဆောက်မလဲကျွန်တော် variable ရဲ့နာမည်ကိုဒီမှာပေး၎င်း variable assign လုပ်တဲ့ value ကိုဒီဘက်မှာပေးပေါ့နော်ဟုတ်ပြီနော် constant variable တွေကဘာနဲ့မှတိဆောက်လို့ရမလဲ define function သုံးပြီးတိဆောက်ခွင့်တိဆောက်လို့ရတယ်ဟုတ်ပြီနော်အဲမှာ boolean ရှိမယ် integer ရှိမယ် float ရှိမယ် string ရှိမယ်ကြိုက်တဲ့တန်ဖိုးကိုကျွန်တော်တို့က constant value အဖြစ်တန်ဖိုးတက်မှတ်လို့ရတယ်ခဏလက်တွေ့တွေ့ရမှာနော်ပြီးရင်ကျွန်တော်က no variable scope in value where နေပြဆိုကျွန်တော်တို့က radical constant value ကိုလမ်းပြီးခေါ်ယူအသုံးပြုလို့ရတယ် variable scope in rule မရှိဘူး local တို့ global တို့အဲဒီမိတ်ဆွေတို့သင်တော့မတင်ရသေးဘူး function ကြောင့်ကျွန်တော်သင်မယ်စိတ်ကူးထားတာလေနော်ပြီးရင် redefine are forbid redefine ဆိုတော့တန်ဖိုးတစ်ခုတက်မှတ်ပြီးွားရေပေါ့အမ name ကိုကျွန်တော်တို့ကမောင်မောင်လို့တက်မှတ်ပြီးွားရေဆိုနောက်ကျမှကျွန်တော်တို့ဟိုအရင်သင်ခန်းစာမှာတွေ့ခဲ့ရတယ်ပေါ့ declare လုပ်ပြီးမှassign လုပ်တာတို့ assign လုပ်ပြီးမှ reassign လုပ်တာတို့ reassign လုပ်တာလုံးဝလက်မခံဘူးသူ့ကိုတစ်ခေါက်တန်ဖိုးပေးပြီးွားရင်အဲ့တန်ဖိုးကအသေးပဲပြန်ပြီးပြင်လို့မရဘူးဟုတ်ပြီနော် okay ဒါပဲကျွန်တော်ကနော်အဲ့တော့ define ကိုတင်မယ်ပြီးရင်၎င်းနဲ့တန်ဖိုးတက်မှတ်တာတင်မယ်ပြန်ပြောင်းလို့မရတာကိုပြောမယ်အဲ့ဒါဆိုရင်ကျွန်တော်ကဒီသင်ခန်းစာပြီးပြီအဲ့တော့ကျွန်တော်မှလာပြီးတော့ခဏပိတ်ထားလိုက်တော့မယ်နော် okay save နံပါတ်1ကကျွန်တော်ကဘာကိုပြောရမှာလဲဆိုတော့ variable ကိုတိဆောက်အောင်ပါအဲ့တော့အရင်တော့ကျွန်တော်က dollar sign name ကိုကျွန်တော်ကမောင်မောင်လို့ပြောလိုက်တယ်ဟုတ်တယ်မလားပြဿနာမရှိဘူးဒါတွေကတမန် variable တွေအခုကျွန်တော်တိဆောက်မဲ့ variable က constant variable constant variable တိဆောက်တယ်ဆိုတော့ define define ဆိုတဲ့ function သုံးပြီးတိဆောက်တယ်ဒီမှာကျွန်တော်က variable name ပေးရတယ်ပြီးတော့၎င်း variable holding လုပ်မယ်တန်ဖိုးပေးရတယ်ဟုတ်ပြီနော်တန်ဖိုးကကျွန်တော်ကမောင်မောင်လို့ဟိုမှာတန်ဖိုးက value ပေါ့နော်အဲ့တော့ဒီကောင်က constant variable ပဲဒီကောင်ကတော့ကျွန်တော်ကပုံမှန် variable တွေပဲနော်အဲ့တော့ constant variable ဒါလေးမျိုးဒါလေးကိုကျွန်တော် constant variable ဖြစ်အောင်ပြောင်းနေဆိုနံပါတ်1က variable name ကဘာလဲ name မလားအဲ့တော့ကျွန်တော်မှာလာပြီး name လို့ထည့်ပြီးလိုက်ပြီးရင်အဲ့ variable value ကဘာလဲမောင်မောင်မလားဒီမှာလာပြီးမောင်မောင်လို့ထည့်ပြီးလိုက်ဟုတ်ပြီနော်မောင်မောင်လို့ထည့်ပြီးလိုက်မတူဟိုတို့တိဆောက်ပုံလေးပဲမတူရတာမဲ့ဒီကောင်က variable name ဒီကောင်က variable ရဲ့ assign လုပ်ထားတဲ့ value name မောင်မောင်အဲ့လိုပဲဒီမှာ name မောင်မောင်ပဲဒါပေမဲ့ထူးခြားတဲ့တကူကဘာလဲအဲ့ဒီ name တွေဟို variable ဒီ define ဟို constant တန်ဖိုးဟို variable တိဆောက်ဖို့ define function ကိုသုံးပြီးတိဆောက်တဲ့အခါကျရင် variable name တွေကိုကျွန်တော်အားလုံးကိုစလုံးအကြီးနဲ့ရေးပေးရတယ်အခုကျွန်တော်က enemy name လို့ရေးရမယ်ဒါမှမှန်တယ်စလုံးအသေးနဲ့မရေးသင့်ဘူးမရေးသင့်ဘူးတော့မရေးရဘူးလို့မပြောဘူး naming convention လीနော်ပြီးရင်ကျွန်တော် assign လုပ်တဲ့ value ကမောင်မောင်ပေါ့အရင်တိုင်းပဲကျွန်တော်ဝင်လို့ရပြီဒါပေမဲ့ဝင်တိုင်းပဲကျွန်တော်ဘယ်လိုဝင်လဲဆိုတော့ပုံမှန်တိုင်းကျွန်တော်ကဒီတန်ဖိုးလေးကိုအဖြေထုတ်ခြင်းပေါ့နော် echo dollar sign name လို့အဖြေထုတ်တယ်ဟုတ်တယ်မလား dollar sign name လို့အဖြေထုတ်တယ်ဒါပေမဲ့အဲ့ဒီ constant variable တွေကိုအဖြေထုတ်တဲ့အခါကျရင်တော့ကျွန်တော်က echo ဆိုပြီးတော့dollar sign မလိုတော့ဘူး variable name လေးကိုပဲ variable နာမည်လေးကိုပဲအဖြေထုတ်ပေးလိုက်နာမည်ကဘာလဲ name မလားအဲ့လိုအဖြေထုတ်ပေးလိုက် sorry semicolon နော် error refresh လာလို့လိုက်ရင်မောင်မောင်လို့ပြလိုက်မယ်ဟုတ်ပြီနော်ဒီကောင်က name ဒီကောင်က value အသုံးပြုသွားတာက define function လေးသုံးပြီးအသုံးပြုသွားတာဟုတ်လားအဲ့ variable တစ်ခုတိဆောက်ပြီးသွားပြီနောက်တစ်ကျွန်တော်တို့က variable တစ်ခုထပ်တိဆောက်ကြည့်မယ်အဲ့တော့ define define ဆိုပြီးတော့ကျွန်တော်က ag h ဆိုပြီးတိဆောက်လိုက်မယ်၎င်း age ကိုကျွန်တော်20လို့ပေးထားလိုက်မယ်ဟုတ်ပြီနော်အခုကျွန်တော်က age ကိုခေါ်တုံးနေတယ်ဆိုရင်လာပြီးတော့သူ့ရဲ့နာမည် age ကိုခေါ်တုံးနေမယ် double quote တွေ single quote တွေလို့လား အရင်ဆုံးကျွန်တော်တို့က age ကိုအဖြေထုတ်လိုက်ပြီအော် double quote တွေ single quote တွေမလို့ဘူးအဲ့လိုပဲရှေ့ရနေ dollar sign လည်းလုံးဝမလို့ဘူးเนาะမအဖြေထုတ်လိုက်20တော် variable ကို variable ဆို double quote မှမလို့တော့ single quote မှမလို့တာအဲပို့ဆိုးတာတော့ဘာမလို့လဲရှေ့ရ dollar sign မလို့ဘူးကျွန်တော် accept လုပ်နေတာလမ်းယူနေတာက constant variable ဖြစ်နေလို့ဟုတ်ပြီနော်redefine လုပ်လို့မရဘူး redefine လုပ်လို့မရဆိုတော့ကျွန်တော်လာပြီးတော့ dollar sign sorry age ကိုမှကျွန်တော်ပြန်ပြီးတော့30လို့ပြန်ပြောင်းနေတယ်အစကမှ20လို့ထားခဲ့ရမလား30လို့ပြန်ပြောင်းနေတယ်ဆိုတာ ਨੇ ဒီမှာလာပြီးတော့အမှားပြနေပြီဟုတ်ပြီနော်သူက constant variable ပဲပြန်ပြီး assign လုပ်လို့မရဘူးတစ်ခေါက်တက်မှတ်ခဲ့တဲ့တန်ဖိုးကအသေးပဲအဲဒါဆိုကျွန်တော်ဘယ်နေရာရွာတုံးလဲနောက်ပိုင်းကျရင်ကျွန်တော်ဒီမှာလာပြီးတော့db host ဆိုပြီး database နဲ့ချိတ်ဆက်တော့မှာ db host host ဆိုပြီးတော့ဒီ database ချိတ်ဆက်မဲ့တန်ဖိုးကို host က local host ပဲလို့ပြောလိုက်မယ်ပြီးကြမှာ db ရဲ့ username ဆိုပြီးတော့ကျွန်တော်က db ရဲ့ username ကိုပါလို့ထားမှာလဲဆိုတော့ username ကအခုပုံမှန် local host မှာဆို root ပေါ့ဗျာနော်
ပြီးရင် DEFIN define ဆိုပြီးတော့ DB ရဲ့ PASSWRD PASS password password ရဲ့အတူခေါက်ပေါ့အဲ့ဒါကိုကျွန်တော် blank ထားခဲ့လိုက်မယ် password ပြီးရင်ကျွန်တော် like DEFIN define ဆိုပြီးတော့ DB ရဲ့ name database name ပေါ့ဒါကြောင့်ကျွန်တော်က BN data BN SOFT soft လို့ပြီးလိုက်မယ်ဟုတ်ပြီနော်အဲ့တော့ကြည့်လိုက်လေဒါတွေကတကယ်ဆိုရင်ဒီကောင် database ကိုချိန်ဆက်တဲ့ကောင်တွေကတန်ဖိုးတစ်ခုပဲအမြဲတမ်းရှိမှာပြောင်းတရားမှမလို့တာအဲ့လိုပြန်လဲပြောင်းလဲတရားမလို့တဲ့တန်ဖိုးတွေပြန်လဲမပြောင်းလဲစီခြင်းတဲ့တန်ဖိုးတွေကိုတတ်မှတ်ရင် constant variable တွေနဲ့တတ်မှတ်လို့ရတယ်အဲ့ဒီပုံမှာရေးခဲ့တာကိုကျွန်တော်ပုံမှန် variable နဲ့ဆိုဘလို့ရေးလို့ရလဲ db underscore name ဆိုပြီးတော့ကျွန်တော်လာပြီး locn hos local ဟိုအဲ့လိုရေးလဲရတယ်ဟောဒါပေမဲ့ကျွန်တော်ကဘာဖြစ်စီခြင်းရလဲ constant variable တိဆောက်ခြင်းတဲ့အတွက်ကြောင့်ဒီလိုလားတိဆောက်တာ db name ဟာ or ဟိုဆိုပြီးတော့နော်အဲ့တော့ကျွန်တော်လာပြီး echo ထုတ်ကြည့်မယ်ပါလေ db host ကိုကျွန်တော်အဖြေထုတ်ကြည့်အောင်ဘာဒေါ်လာဆိုင်မှမလို့အဖြေထုတ်လိုက်ဒါဆိုရင် local host လို့ပြလိုက်မယ်ဟဲ့ဒီ variable ဖြစ်တဲ့ db host ဟို assign လုပ်ထားတဲ့ value က local host ဖြစ်နေလို့ရနော်အခုကျွန်တော် db user ကိုအဖြေထုတ်ကြည့်အောင်ဒါဆိုရင်ကျွန်တော်တို့ကဟဲ့ db user ဆို variable assign လုပ်ထားတဲ့ value က root ဖြစ်နေတယ် variable တို့ variable ဘာပဲကွာရောမအောင်ဒီကောင်ကြီးက constant variable ဖြစ်တဲ့ကြောင့်စလုံးအကြီးအားလုံးနဲ့ရေးတယ် naming convention အရာအဲ့တခေါက် assign လုပ်ပြီးရင်ပြန်လဲပြောင်းလဲခွင့်မရှိဘူးသူတို့တွေတိဆောက်တဲ့ခါကျရင် define function သုံးပြီးတိဆောက်တယ် define function မှာ argument နှစ်ခုပါတယ် number 1 argument ကအာကျွန်တော်ပေးခြင်းနဲ့ variable ရဲ့နာမည် number 2ကကြတော့၎င်း variable assign လုပ်ထားတဲ့တန်ဖိုးအဲ့တော့ဒီတခါတော့လောက်ပါပဲကျေးဇူးများတင်ပါတယ် wifi ကိုလာပါ sandy.co.org